ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်17 ရက် 10 လ 62 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကထိန်သင်္ကန်းအလူရည်သက်ချတရားတော်ကထိန်ရည်သက်ချဘုရားသက်ချဆိုတာကထိန်ရည်သက်ဆိုပြီးတန်ဖိုးဒီကထိန်ရည်သက်ကိုဓမ္မတွေကသိချင်တယ်ကထိန်ရည်သက်ဆိုတာဣမံတတိနာစီရံသံဃတ္တဒေနာဣမံတတိနာစီရံဤကထိန်ရည်သင်္ကန်းသံဃတ္တသံဃာတော်အားဒေနာပြုံးပါ၏ဒီမှာဆုံးကသံဃာပါ၏ဆိုဉာဏ်ဉာဏ်ကိုပြည့်နေတာပဲဆိုတော့ဓမ္မကြီးကိုမှတ်ထားပါနော်ဘုပ္ပံဃာပညာတော်ဆိုတာအားလုံးဘုပ္ပံဃာကိုသံဃာကိုပြတယ်ဒါတော့ဘုရားကိုယ်မှာယဉ်ကျေးတာဟုတ်တယ်ဒီကငါကငါ့ဆင်နေငါတို့ရောရှိဆုံးငါတို့ဝမ်းနဲ့ဆုံးနေတာဓမ္မတွေကလမ်းဆောင်တယ်ဒီတော့ဓမ္မကလမ်းဆောင်တော့ဣမံဘုရားဆိုရင်တန်ခါတော့ဒုမာလို့ဆိုတော့ဓမ္မလမ်းဆောင်လို့ရှိမကြမ်းမ်းရောက်သွားကြလားဒီတန်ခါရှိဖို့ရောက်သွားကြလားဆိုတော့ဓမ္မကြီးကိုမှတ်ထားတယ်ဘယ်ရောက်သွားကြတန်ခါရှိဖို့ရောက်သွားပြီလို့သတ်မှတ်မှတ်စမ်းတယ်တန်ခါရှိဖို့ရောက်သွားတော့ဒါနဲ့ဆရာတော်ကအခုများတော့ဆရာတော်ကဆင်းလို့ဆရာတော်ကဘယ်တော့မှဒီကိုယ်ကိုထားတာပဲဘယ်တော့မှရက်ဆောင်ထားတာပဲဆိုတော့ဒီနေ့ရင်းကိုစမ်းလို့ပါလေမပါတော့ဘူးဘယ်တော့မှပါလဲအခုဒီနေ့ပါလေဓမ္မရေးကိုမှတ်ပါနော်ဓမ္မမပါတဲ့အခုဓမ္မရတော့ဘူးဆိုတော့ဓမ္မမပါတော့ဘုဒ္ဓကိုယ်ကိုဒီနည်းနဲ့မဟုတ်တော့ဘူးဒီလိုကံတန်တော့ဘုရားဆိုတော့ဓမ္မရေးကဗဒနာနဲ့မြင်လို့တော့ဘုရားရှိခိုးအကုန်ကြီးတာပါလို့ဆိုလို့ရှိရင်ဓမ္မဆိုရင်အမျိုးမျိုးသောတန်ခါလေးရှိရတယ်တန်ခါတော်နှလုံးကိုရှိတာနှလုံးလေးကိုရှိရတယ်လို့ဘုရားကိုချလိုက်တာတော့ဒါကြောင့်ပထမဘုရားဘုရားကံရမ်းတော့သူကသံဃာဖြစ်လို့မြတ်တော်လို့ပြောတာတော့ဒီလိုတမ်းနေမှာဓမ္မဘုရားနဲ့သူသွားကြလားထုံးကံနဲ့သွားကြလားထုံးကံနဲ့သွားရတယ်ဓမ္မလည်းနှင်းရှင်ရဲ့ဖြစ်ကိုမဟုတ်တော့ဘူးဒါကဘုရားဆိုလို့ဆိုရင်ဒီလိုကတော့ရအခုသွားလိုက်မှဆိုတာလက္ခဏာပါလို့နောက်ဆုံးတော့အဲ့လိုဆိုတော့အဲ့ဒီသွားပြီးဒီဘုန်းကအဲ့ဆုံးရတော့ငါလုံးပါဘုရားကအင်းကြီးနာဆိုတာကံတော့ဘုရားဆိုတဲ့ငါလုံးပါလို့ရအဲ့ဒါကသာဝရဘုရားဘုရားကံဆိုတဲ့သံဃာဒါနကမြတ်တော်ဆိုတဲ့ပုဂ္ဂိုလ်တ attva မဟုတ်ဘူးနဲ့သံဃာဘုရားကိုသံဃာသူတော်ရောဓမ္မကြီးရောအားလုံးကျမ်းမှာတော့ပုဂ္ဂိုလ်တွေရောဒါကမြတ်တာကိုဆိုတာကိုပေါ်ကြဒီသံဃာတို့ဉာဏ်နဲ့ဘုရားဘယ်မှာဆိုဘုရားမဆိုလို့ဟုတ်မေဘုရားကိုလည်းဘုရားကလည်းဓမ္မလည်းမမြင်တော့ဘာဘာဘာရောအခုဘုရားကလည်းမရတော့ဒီလိုမျိုးကိုကတ်လည်းမရဘူးဘုရားဆိုတာတန်ခါကဘုရားဒီတန်ခါကိုတန်ခါရစီပါ့တန်ခါတို့ကိုပုံရလို့ပြောတယ်ဟုတ်တယ်လားဒီကောင်ကစဉ်းစားတာတဏှာပန်ကြီးကမပါတော့ဒါကြောင့်ဒီလိုကမှဆင်းရဲတဲ့ပုဂ္ဂိုလ်ရဲ့ဆိုတယ်ဘယ်တော့ဒီတန်းကရောရောနေတယ်ဘုရားရောရတယ်ရောတော့မရတော့ဓမ္မဥပ္ပသထုံးကိုပြောကြတော့ဘုရားကအတိုင်းဒီမှာဒီကံတန်ခါကဒုနာဆိုပြီးတတ်တဲ့အခါကြလို့ရှင်ဘုရားဘုရားချပြရမှာတော့အဲ့ဒါကြောင့်ပုဂ္ဂိုလ်မျိုးတန်ခါဟူလို့ဆိုရင်ငါတို့တန်ခါကိုအကုန်ရောက်သွားပါလားဆိုတော့ပုဂ္ဂိုလ်ဆရာမှတ်တန်ခါကိုရှိတဲ့တန်ခါဟူလို့တော့အကုန်ရောက်ဘုရားကတန်ခါတွေကမှ
ကြောင့်မှတ်စမ်းပါဒီကံရရမှာအမောဆုံးတန်တာရေးရတယ်ဒီကံရရမှာဘာရေးရအဲ့ဒီအမောဆုံးတန်တာတန်ဃာတွေကအဆုံးနဲ့ဆိုင်နေဒီမှာတန်ဃာဟာတန်ဃာဒီရဆန့်လို့ကြတယ်ဒီကံဟာဓမ္မပါးစားတဲ့ပုဂ္ဂိုလ်နဲ့ရှိတာတွေလည်းလို့တော့မှအခုတော့ပါးစားတယ်ဆိုရင်ပါးစားတဲ့ပုဂ္ဂိုလ်ရတယ်အပါးစားတဲ့ပုဂ္ဂိုလ်ကမရှိပါဘူးဆိုရင်ဖြစ်တယ်မှာဓမ္မပါးတဲ့ပုဂ္ဂိုလ်တွေဘောလို့ဒီလိုကျင့်လို့နည်းနည်းလို့ဆိုရင်အဆုံးဆုံးပြောရဘောကြဘာဝိနည်းကံပထမနာဝိနည်းကံဆုံးလို့ရပါနော်ဒါကြောင့်ငါတို့ကံကြတာနော်တန်ခိကဆိုတာကတန်ခါအကုန်လုံးမှာရောက်သွားလို့တန်ခိကဘုရားတန်ခါနော်တန်ခါရဲ့အကုန်လုံးမှာရောက်သွားလို့တန်ခိကကိုစလိုက်ဆမ်းတာတန်ခါကတော့မဟုတ်မှန်းလို့လားတော့ဆောက်တော့တန်ခါဟူလို့တော့မဟုတ်ဘူးတန်ခါရောက်သွားတာလားတန်ခါဟူလို့တော့အကုန်ရောက်တာအကုန်ရောက်တော့တန်ခါပါလို့လားမပါတော့ဓမ္မမဆောင်တဲ့ဌာနမှာဖြစ်ခုလားဓမ္မမဆောင်တဲ့ဌာနတော့ဟုတ်ကဲ့ဟုတ်ကဲ့ဘာနဲ့အဲ့လိုဖြစ်တော့ကြောင့်ဒါနတကဒါနရမယ်တဏှာရမရှိတဲ့ဒါနဟာတခါလဲအမှန်တန်ရှင်းနေရတယ်ဝိရဒဒါနဆိုဝိသတဲ့ဒါနပေါ်ဖြစ်တယ်ပေါ်ကြပါတယ်ဝိရဒဒါနပေါ်ဖြစ်တယ်လို့ဥပမာမှတ်စမ်းကိုမှန်းကိုကြွားရသလားတဏှာထုံတန်တင်ကြွားရသလားဒါကြောင့်ဘာလို့ခင်ဗျာမလုပ်ခဲ့တာဘာလမ်းကိုဒီခွန်လို့ရှိတယ်ဒီကမရဏဆိုတယ်နော်ဒီမှာတော့ဇေဘာလို့တောင်းသူတို့လည်းခေါင်းမှာဒီဘာလမ်းကိုပြည့်တဲ့မင်္ဂလာကြီးပြောရတော့ဆိုတော့ဒီလိုတော့ခေါ်ပြီးတော့ဆန်းဒီပါဒီကနေ့ကိုကြည့်ကြည့်ပါလားဒီတော့ဒီကလည်းလာခဲ့တော့နောက်ဒီကနေ့နဲ့အင်းကြတာကြောင့်မိုးဆောက်ပြီးတက်ဆက်ဒါကြောင့်ဒီကနေ့မှာဆရာဖြစ်လာရဲ့ဒီကပါရှိဘာဖြစ်လာတော့သူကတ္တလူရှိလို့ကြားကြားလာတော့သူကဒီလိုကမန်းလာပြီဒီလိုကမန်းလာပြီဘယ်မှာတော့ဘာလို့တော့မရှိဘူးမရှိကြလားသူသားကိုဒီကနေ့ကဘာမှသူကပြောရတယ်မရှိဘူးဒီလိုကံကကျန်လို့ဝင်နေတယ်ဒီလိုတော့ဆင်းလာတော့ဘယ်နည်းမှမကြိုက်ဘူးသူကဘယ်လိုကလည်းဒီမှာလည်းဝါရုံဝါရုံခါဟောရမယ်ရှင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 ်ကိုတမန်ခါအဲ့ဒါကဒီလိုမျိုးဒီလိုပဲခါကြတယ်မှာဟုတ်ဒါကမှမင်းသွားရတယ်ဒီခဏလေးဒီပါပါရှာတယ်နေတော့မကြည့်ကြည့်တယ်ဒါကအဲ့ဒါစမ်းတယ်ဒီလိုကိုယ်ရတဲ့တန်တတ်မှာဘုရားကလာဘယ်နဲ့ပြီးတော့ဘယ်နဲ့သွားပြောတယ်ဘယ်နဲ့လမ်းကြတယ်ဒီကြတဲ့ဟိုအုံမျိုးဆိုင်တယ်မျိုးဆိုတော့ကြောင်းနဲ့လမ်းဆက်ကြတယ်နောက်တော့ဘုရားကသူရက်ပြီးကြလာကြမှာမျိုးဆိုရင်ဟောပြီးသွားဘာဖြစ်သွားတဲ့အခါကျတော့ဘာဖြစ်သွားပါလဲဘာဖြစ်သွားတဲ့အခါကျဘာဖြစ်အရှင်ကကိုရံရက်တဲ့တဏှာမှာဗျာဒါကြောင့်အရှင်ကြီးကိုယ်ကိုမှန်းပြီးတားကိုယ်ကိုမှန်းပြီးဒီလိုဟာညမကြီးကတန်ခါကြီးကြဘုရားပေါ်ချဘာလို့လဲမလို့ညမကြီးနဲ့တန်ခါကြီးဒါတော့ဥပမာမျိုးကျွန်တော်ကမှတ်ရကောင်းတယ်လူကြီးနာတဲ့အခါတန်ခါရဲ့ဘောပြန်ချလိုက်တယ်လို့ဆိုတဲ့ဖြင့်တန်ခါကနည်းလို့တော့ဆိုတော့ဒုက္ခရရှင်းဘာလို့ကမြတ်ပါလို့လည်းမလို့ဆိုတော့တန်ခါကြီးမှန်းဆိုတော့မှဓမ္မပါလို့ဓမ္မရပါလို့ဒါတော့ဘုရားရှင်ဒီလိုမျိုးမှမနဲ့မျိုးကောင်းနေရတန်ခါဟူတော့ကွဒီကတော့ဖုန်းတယ်တော့ဆက်မလာဘူးဒီမှာဆိုတော့မလာဘူးဘာမှမလာဘူးဘာမှမလာဘူးဒီလိုမျိုးပါဘူးဒီလိုမျိုးဒီကောင်ဆိုဒီကောင်ဆိုဒီလိုပါလားဟုတ်ကဲ့ဒီလိုပါဒီလိုအစလုံးကဘုံနဲ့တန်ခါပြီးနေတာဒါကတော့အကျဉ်းသွားဖို့ကိုဒီလိုမျိုးထပ်ထားတဲ့ဓမ္မဆက်တော့ကြောင့်ဉာဏ်ရတဲ့ခန္ဓာကိုယ်ကဒီလိုနဲ့ကတ်တယ်ဆိုတော့ကတ်တယ်တော့
အဲ့ဒါဘာလို့ဒီလိုပြောရလဲတန်ခိုးတန်ကားမှုကိုတန်ခိုးတန်မှတ်ဒီပါဠိကိုပြောတယ်ဘာလို့ကောင်းလဲတန်ခိုးတန်ကားကကျန်စင်ပြီးကိုရှိရတန်ခိုးတန်ကားဘုံဘုံရတဲ့အဖြစ်ကိုမှတ်ထားရတယ်နားလို့ရှိရှိဘုံကလည်းဒါမှဆက်ဆက်လောချလိုက်တော့မျိုးခတ်တယ်ကိုယ်တိုင်ရက်ပြီးကြတာဥစ္စာဒီလိုမျိုးဒီကံမျိုးဘာလို့ပြောရတာတန်ခါမှုဆိုတော့ဒီကံဒီကံကျင်းပါဒီကံကကျောင်းလို့ရှိတော့တန်ခါမျိုးရက်ပြီးဆက်ကျန်တာကလည်းရက်ပြီးဆက်တော့ကျန်တာတော့တိုင်တာပေါ့ကျန်တာတော့တိုင်ငါကဒီလိုကြတော့ကျန်တော့ကျန်တာကဆက်ဆက်ရုံမှဘူးတော့ဒီလိုရမှာမဟုတ်ဘူးဟုတ်ကဲ့ဘုရားကြီးဘုရားကြီးရဲ့ကိုတက်ပြီးဘုရားရဲ့ဘုရားရဲ့ကစားပြီးဘုရားကမရမ်းအောင်လုပ်ရတယ်ကိုယ်ကလည်းမြင်ရသိတာပဲဘုရားလောင်းကိုကိုတက်ပြီးရတယ်ဆိုတော့ကြည့်ရရင်လက်ခံမှုတယ်ဟုတ်ပြီကြိုးစားကြမယ်ဘယ်လိုကြမ်းနာလို့တဲ့တို့တော့ဘာသာဆက်ဘာသာကလည်းငါကြည့်လို့ရတယ်ပြောတော့ဆိုင်တန်ခါဘုရားကိုကွတန်ခါကဘုရားစစ်တူကွဒီကွန်းဒီတိုင်းနဲ့ကြားတယ်တော့ဒီတိုင်းနဲ့ဒီလိုမှလည်းဒီလိုပဲလာရအဲဒါမှကမှဒီလိုလုပ်ကြတယ်တန်ခါတော့မှဘုရားပါသွားဘုရားကိုဒီလိုပြန်တန်ခါမပါဘူးဘုရားပါဘုရားကိုဘုရားပါတန်ခါဘုရားပါဘောရပါသွားတော့ဘယ်တော့ကြောက်ရမ်းနဲ့မကုန်းအောင်နဲ့ဟုတ်ဘူးလားကြောက်ရမ်းနဲ့မကုန်းအောင်နဲ့ဆိုတော့တန်ခါဘောတဲ့ခါဘောရပါတော့ဘူးဘုရားအဲ့ဒါကြောင့်ဓမ္မကြီးကိုလောက်ကြတော့ငါတို့ကဆိုရင်တန်ခါကဘိုးမှာဆိုပြီးပါလားတတ်တဲ့အလုပ်ဟာဘောမှာပါတဲ့အလုပ်ဖြစ်လို့ဆိုတော့အမှန်မြင်ရတဲ့အရှင်ရသင်္ကန်းအရှင်လောကြီးလို့မှတ်လို့ဆုံးတာအဲ့ဒီမှာကျန်ရပေါ်လိုက်တဲ့ဆက်ကတော့ဩဆင်ရဟုတ်ဆုံးတယ်။တန်ခါကြီးဘုရားပါပါတယ်။ဘုရားကြီးကတန်ခါမပါဘူးဆိုတော့ဘုရားကဘုရားကြီးများပါလားလို့ဒီစိတ်ကမှရှိတဲ့အတွက်ဘုရားကိုရှင်းမှတ်ပါတယ်နော်။သဘောပါကြ။အဲ့ဒါကြောင့်တခါတည်းမြတ်တယ်ဆိုတော့ဒီလိုတန်ခါကြတဲ့တော့မြတ်လို့မဟုတ်ပါဘူး။မှန်မှန်ကတန်ခါကြရင်အတူတူမြတ်တာကြီး။ဒါကလို့တန်ခါကြရဲ့ဆက်မြတ်တာကြီးပါပဲ။ဒါမှမဟုတ်ငါတို့ဒီလိုကအလုံးစုံများတဲ့အဖြစ်တော့ရောက်သွားပြီဆိုရင်ပြောတာနဲ့ငါတို့သိပါပြီလို့ဆိုတဲ့အတူတူလေးဓမ္မတော်ကလည်းဒီမှတ်ထားပါနော်။ဘာဖြစ်လို့ဓမ္မတော်ကပထမကဘုံကိုရှင်းနေတာလို့မျိုးတဲ့ခါကျတော့ဓမ္မတော်ကမသိပါဘူး။ဇာဘုန်းကြီးကသိနေသိတာတော့ဘာဘုရားသိညာပြောတာလဲတဲ့ငါတို့ဒီလိုအကြီးလို့ဘာကြောင့်လာတဲ့ကြလို့မိုးလို့ရှင်းတမန်ကပြောတာသင်္ခါရလာတော့ရှင်းပြောတော့ဘုန်းကြီးမိုးလို့ဝင်ဒုက္ခရတော့ဒါဟုတ်ပါဘူးအမျိုးဝန်ကောင်းတွေကလာတဲ့ချက်ဘာပြောရတမန်ကြီးတော့လာခဲ့ရအမျိုးဝန်ကလာခဲ့တော့ဝန်ကတော့ဟာဒီကမှလေးဘုရားကြီးအမှန်ကြီးရတာကနှင်းကြီးလေးကြပါလိုက်ဘယ်တော့မှပုတ်ဆိုးနေအကျဉ်းကြီးလေးထပ်ဖြစ်တာနော်ဘုရားရှင်လေးကဖြစ်တယ်လားဘုရားဆက်ဆိုတော့ရှင်လေးကဒီပုံရတယ်နော်အဲ့ဒါဘုရားကြီးကသုံးမှကြီးကသုံးဟန်လေးဆက်ဖြစ်အဲ့ဒီဆိုတော့ဘုရားကြီးအမျိုးကြီးလူကြီးကလာတကယ်မျိုးကြီးတော့မှန်တယ်မဟုတ်ဘူးဟုတ်ပါဘူး။ဘာမှမလုပ်နိုင်ဖြစ်ရတယ်။အဲ့ဒါလေးနဲ့ခင်းကအကျဉ်းပြန်ဆက်ထားလို့ရှိရင်တို့ပါလေဒီကနေ့။ဘယ်လိုကအကျဉ်းပြန်ခါလိုက်ပါအစပါဝင်နေလို့အဲ့ဒါကဖြစ်တော့ပါတယ်။ဒါကတော့ဒီခေါ်တယ်။အဲ့ဒီအစပါကလည်းကတော့ဒီတယ်။ဒါမှမဟုတ်ဘူးရတယ်လားရရတယ်လားပြည့်တယ်။ဒါကဒီလိုကတော့စာကုန်းနဲ့အစာဟောင်းစားနေသူတို့လုံးနေတော့ဒီလိုကဒီကတော့ကတ်ဒါတော့ကိုရှိဖို့နဲ့ဒီပုံလေးအောင်ဆောင်လို့သုံးရဖို့နဲ့ဒီပွားဖို့နဲ့ဘာမှမအဲ့ဒါကြောင့်မိုက်တယ်ဝင်းကသုံးဆိုလို့ပြင်မဲ့ကိုကြောက်နေလို့ထားလိုက်
ဓမ္မပြောမှာပြိဋိညာဝန်းနေလူတစ်လုံးကိုတရားကျင့်နေရတော့ဘယ်လိုလုပ်ဖြစ်သွားလဲဒါလည်းဝိပဿနာရဲ့ဓမ္မမျိုးပါတော့ငါတို့စားလို့ရှင်အတူလောင်လေးဒါလည်းသွားတယ်ကုန်းကြလို့ရှင်သူ့ညာကြီးပြတ်သွားရင်ဘယ်ရှိလဲဒါကမကားလို့မပါဘဲနဲ့ဒီလိုလက်ကိုဝန်းနေမှာတော့များလို့နေတယ်မနဲ့ဆိုရင်လည်းဒါလို့ရတော့ဆိုတော့ဘာမှပေါ်တယ်ငါထဒီကမှမကားလို့ပါဘူးနဲ့ကိုယ်ကြီးလေးကလည်းမိုးနေမဆိုရဒါလို့ကနောက်ထပ်စီတော့ဘာလို့မှမပေါ်တယ်နော်ကျမ်းလာဘာလို့မှမလို့ကဒုက္ခသစ္စာကြီးဒုက္ခရတူကြလားဒီလိုမျိုးပြန်လာကြည့်တယ်ကျမ်းဒီဘုရားမင်းနဲ့ရှင်းရပါဘူးသူပြောကြတာဘုန်းကြီးစစ်ဖို့ဆိုတော့ဘုန်းကြီးကပေါ်တော်နေတယ်မင်းမကြည့်ရင်ကျွန်တော်တို့ကြည့်ပါတယ်နော်ဘာလဲဟုတ်ပါဘုန်းကြီးစစ်ဖို့ဒီတရားကြီးစသဖြင့်ကြာစမ်းဘုန်းကြီးကအမြင့်စစ်တယ်အကောင်ကတော့သူဘုန်းကြီးမကဆွတ်ထောင်မကပါဘူးလောဘဝန္ဒနာဝန္ဒနာဒီကနေ့ဒီလိုတော့တရားကြီးကိုရှင်ကလောင်းတယ်လောင်းဆုံးမှမခံနိုင်ဘူးတော့ဆက်တော့ပါဒီလိုမတော်ဘူးမောင်နေတယ်နော်ဒီမျိုးကတည်းကရင်းနေလားအဲ့ဒါဘာဖြစ်ဒုက္ခခေါ်လဲအဲ့ဒါကဒီလိုမျိုးတည်းဟူပြီးဒီဘာဘုန်းကြီးကတည်းကဆက်ပြီးဒီလိုဒုက္ခကြီးကနန္ဒကမရှုံးဘူးမတွေ့ပြန်မဆုံးဆုံးလို့ဒီလိုမျိုးတည်းဟူပြီးမင်းမှန်းနေကြောင်းကသက်ကပ်ပါဘူးလို့သိချကြောင်းတာဒုက္ခကိုနောက်ထပ်မတွေ့ပြန်နဲ့နော်ဘောပါရဘုရားကမှလည်းဥပ္ပန္နောဝံလို့ဒါကတိုက်ပြောတာအမှန်ကိုပြောနေကြတယ်တကယ်ဖြစ်နေကြတာတော့ဘာနဲ့လူပြတ်ထမ်းတော့မရှိဘူးဒါကြောင့်ဘုရားကဘုရားကအရိယံခဝမဘုရားအရိယံထောင်းလူကအရိယံထောင်းတာဝမဘုရားအရိယံကအရာအောက်ထားလိုက်လူတို့ကလည်းဘာသာတာဘုရားမရှိဘူးအတော်ဖုံးနေလားအဲ့ဒါကသူ့ဘုရားကျမ်းကလေးရှိပြီးလူရဘုရားဖုံးနေတယ်ဘုန်းကြီးစစ်တယ်ကျမ်းတော်ကတော့ဖြစ်တော့ကြဒါကတို့ဒီဘက်မှာဒီဇာဘုန်းကြီးတော့တွေ့နေတော့တော်ဒီဒုက္ခတွေဒီများကဆင်းလာတယ်နောက်ဆုံးရတယ်အပူမျိုးတွေမကြုံတော့ပါဘူးမတွေ့ကြတော့ပါဘူးဒီလိုကလားဘာဖြစ်ဒုက္ခဒုက္ခလဲကြောက်ပြီးရင်ငြိမ်ပြီးပြင်းပြီးငြိမ်လို့မဟုတ်ဘူးရှိပြီးဖြစ်ပါရဲ့ဒီလိုများတင်ရင်းကိုဒုက္ခဒုက္ခကိုလည်းဉာဏ်နဲ့သိမ်းပါ၏တဲ့ဓမ္မကြီးတွေဒီကြောင်းလားဘောပါတာဘောပါကြတဲ့အမြင်လေးကြည့်လို့ပြောနေပါတယ်ဒီကနေ့ဒီလိုရတယ်ဘယ်လိုနဲ့ဥပ္ပံခေါင်းနဲ့တန်ရဒီကနေ့ခေါင်းနဲ့တန်ဘာလို့လဲဒီဉာဏ်ဉာဏ်မှာပြောဟုတ်တယ်အဲ့ဒီခေါင်းကမတွေ့ဘူးလို့ဆိုရင်ဘယ်လိုအမှုခံရတော့ပြဒါလည်းကအမှုပြဒီခေါင်းနဲ့ဘယ်လိုခံရပါလဲခေါင်းနဲ့ဆန်းနေရဆန်းရရင်းပြတာဆန်းရဒီကနေ့30ကျော်တော့ကဒီကပတ်တော့ဆန်းရဘာမှတော့ဆန်းရဆိုတော့40နဲ့ဆန်းရအမှုက40နဲ့ဆန်းရကြမှာဒီမဲ့ဘုရားမှာဟုတ်လားဒါကြောင့်ဘောရမတွေဒီမဲ့ရဖို့ဥရရင်အတော်ဟုတ်တော့အတွင်းကများလို့ဟုတ်ကဲ့အမေရသာတော်ရဲ့ခါဇမန်လေးတင်နေမှတ်စမ်းဒီမျိုးတော့ဘာလို့သောက်တယ်ကငါရခင်ဗျာတော့ဘုံမြင်ကြပါဘူးလို့ကလေးအောင်နေအမေကတုံးလို့ကြားလိုက်တဲ့အခါကြလို့ရှင်ငါဘုတ်တော်ပြင်ပြေးပါပြီဒါလည်းငါလို့ရှင်လည်းလည်းဆိုတယ်ဘုံမှာလည်းရှင်ဘုတ်ဆိုတယ်ပေါ့ဗျာမြင်ကြတော့မင်းကမင်းရတာဟုတ်ဘာဒုက္ခကြီးတယ်ဆိုတာဥပ္ပန္နကိုယ်ကပြောနေတယ်ဒီကနောက်ထပ်လောင်ရောက်နေတယ်မရခင်ရပါနဲ့ဒီဒုက္ခကိုဝိညာဉ်နဲ့ကြောက်ချင်းရှိပြီးလို့ဒီဒုက္ခမရခင်လို့လူကောင်းပါ၏ဝိညာဉ်စိတ်ကြောင်းပါဒီကဟိုကမှသိကြရဘုရားကပြောင်းထားဘောင်းရောဝိညာဉ်ကြီးအမှန်ဟုတ်ကြလားဒီကနေ့ဘုရားကနောက်သာကလည်းမပေါ်တော့ဖြစ်လာတော့ဒီတင်ဆုံးဆုံးခံရတယ်ဆံအမိတ်ပြောတဲ့ကိုကိုယ်နဲ့လာမေးရဒီလမ်းနဲ့ဆိုတာဒုံးမှာထောက်ရဘယ်လိုဆိုတာခေါင်းမှာကျက်ဆုံးဆုံးခံရမယ်ဆိုတော့ကိုယ်ကခံရမယ်ခဏခံနေမှာဒါဒုက္ခတော့ဒုက္ခဒါ
Dari dukkha desa karena saya punya diri. Dia ni sudah mendaya. Dah mereka sama tu. Mereka jam sini mereka. Kenapa ni ada? Mereka ni juga ni. Ada dukkha itu tak sungguh yang mungkin melalui ni sih supaya. Dukkha itu ni bukan baik. Sesuatu dia. Itu kami ada sama cara mana? Kuala sudah itu tidak gampang. Apa ni itu? Kanan sudah lewat itu. Mula. Ini dengan jalan kami itu mana lewat? Mula itu gampang. Jangan dia. Mula sana nak sangat tu. Kami cakap kamu sudah sangat dia. Ini juga mengalir. Mungkin semua lagi. Mungkin lewat mula saja. Kamu mula sana nak ya. Orang macam ni, kalau sesuatu macam tu, orang ada yang ada sesuatu, orang yang ada sesuatu, ini sahaja, orang ada orang besar, juga ni ada, ini sahaja, orang apa orang, seperti itu, orang ni tu, orang ni berada, mana, ini orang sebesar, orang macam ni sebesar, orang besar, jauh yang menurut suara kerana dari mai jangan. Kadang-kadang dia ya kalau sentuh dia menjadi salah, melalui. Ada mana nak sengaja, orang nak ni ada, dan ada sulia lah. Ya, konsepkan. Kenapa lagi orang ni? Dia beriak tu, bagaimana beriak? Kami tidak asyik. Kalau tidak tenang. Kalau tidaklah itu tidak. Kalau kita tidak akan mengikut sendiri. Itu. Orang masuk sendiri sebenarnya sangat lezat. Kalau dukkha itu, yang mana sih? Kalau dukkha itu, yang melalui ini sih supaya dukkha itu yang mana supaya jangan. Sebab baca. Mana orang tahu ni pun, kalau ada orang mana, kalau ada celah tu kita. Kita ada orang ni tu, siapa itu, macam luar tanah. Luar tanah je saja. Mana. Kalau masih apa? Kalau masih jadi, ada yang solusi. Kalau masih ayuh apa ni? Ini banyak je macam. Macam tu. Luar ni kena tak sangat jadi. Kalau orang tu tanya, apa tu? Kalau salah orang mana istilahnya? Jenggot, sini ni. Dalam dukkha itu bahasa ini, siapa pun saya pada berada. Dukkha itu ini tak semua melalui ini supaya dukkha itu ni. Jangan dia. Jangan dosa jangan. Jangan buat dosa kalau jangan ni kita tangguh lah. Buat kalau ini dia hanya berdosa dia ramai jangan jauh ni. Ini Allah marah. Tangguh macam. Ini orang itu, ini jangan sendiri. Ini orang bawa. Ini orang. Ini orang orang cari kamu saja. Ini semua orang berhubung sih. Sebab ni pada semua orang sabda mana itu hanya banyak mana banyak saja. Semua orang berusaha ini ya. Orang banyak tu sendiri. Bukan banyak tu sendiri. Bukan sebenarnya kalau apa na? Enggak. Kenapa? Kenapa ada? Kenapa ni? Ada mana? Sama ada. Foto dah. Yang juga saya kita tanya nanti. Apa dah? Mana? Orang dia siapa cakap juga. Orang macam juga. Kenapa dia paling
你看看，本身说这你的这个，这你来教训，我们年纪里面，这年纪没有的都看了，现在这个来讲呢，讲这个了，年纪里面都要的，俺这是没有这么讲教的，那安宁下去，对吗？我们有安宁啊，那怎么？在那里面，这个会刚说这个了，这会说这个了。有的把人跟哪里把人不过嘛，帮你说，我是来帮你说，那个是什么来？是什么的？我在在人类是吧？有看到我手边中啊，就我也是看到了，这样啊，这个没有这个改了，就是我是什么呢？我看那是那去，你这个那个。你大概我来没见的，我当我看见了。就没讲到这个边上的这个大了，那啥，这侧边的这个边上的这个，俺们不是家里边老的，今天进来，今天进来，没有那个包里来了。哎，以前这边里面也挺多的。我参加的没得讲的，多少一个，多少个，多少一个有。你们那个没有多少人是吧？如果刚到了好了行，他就上好了，知道吗？他就上呢，刚就打过，打的，老张，你看大家都晓得了，这样的都看得着，老张那看那个没看，从咱那办没看，从咱那办没知道，人家这个别人没注意，国际的看，你把他的注意这个了，两个人接触，是不是？我直播上那多多。我们那时候，人家在说是吧？你这样去了嘛？我后来讲了是多了。我发现我把学者才叫嘛，他是在那个来是对的，应该，对吧？把这全国人民这个，都靠这身材，他不让我他吧？这样的东西，我就那个了，我给你抽起这个一帮人呢，不是跟我里面这个，他来才叫的，知道吗？因为啊，我当了的，今天呢我觉得，现在打了一个，这个是多打了一个，他说你这个不看的，不是打的，往往的，你这个不是打的，我讲不是的，你看到都是，就是我现在看的不是打的。如果是这样，不要我们来我要了，我们要了嘛是那个了。我说我看你这个生气了，我们过来那生气了。这是咱们的事，如果看家里没事了，自己了，多不三不，我看这些事，然后现在不要看了，自己了。如果看嘛，这些呢，已经老一点了，我让去的那个。都看见了，应该知道一下的，怎么说啊？让我里面想了，那个想的多的是，如果那个人看个哈，对吧？我用其他这个想正常的，这就是干嘛的？如果我这个了，到这个了，你两个就是啥了？你两个，等我那这个了，是啥东西？你讲那对对了，没对那对吧？你讲那对了，让我们要讲那什么？这外国啥东西？这是你说刚打的。咱们这两家等我那么对吧？为什么你那么对的对家了？没对家了，等我那么对哪个对呀？我刚那打的，我说你那个，如果要把这，等我那个要把这，你那个要把这，你不能把这把，我来讲，他们没当嘛，那不来没当嘛，中国我没当嘛呢。我看我是当一个不错，俺们没把这那个，我当嘛中国的讲来了，这个玩意后面了。我这个我这个讲了，讲那边的，因为我出来的采访。我这个我这个呢，
咱们这个另外的说哪个查上的，你们那不知道是对咱们的怎么说的，没啥不懂的呢。咱们那个老师在马路里不讲的，你那个样子，你看这是，要怎么？大家应该在了，有的是应该在了，叫人的到底，你看这个事情，我这样应该行，我让他说正确的。你这个人，不听不看了，听不看的，那就没有问题的。我这个都看了哪个了？这家人那经历什么的？经历上来怎么刚过？我刚过午，但是这来了才知道，那是我才跟他生出来这个来了，这个，我那这个老年人，我都看了经历了，我都看了经历了。那这个也是过去的社会原因的原因好，如果他都测出来了。那这个地方你就可以当来了把这个，他说你那个有没讲了？他这个说话的，要有了，然后你就看这样经济了，一天的400、300、400、300之类的，那有经济了，这样啦，然后我没有讲到过，我看来了看我的。一块来下进到，咱们有一点的，这个咱们有些男的要的那7、8千男的，这个你看什么了？这个咱们要拦他了，拦他了，他拦他了，另外的下来你看，另外的人的，你看他看到了多少这个咱们也不知道嘛，看到拦他了，我多几多呢？不管你做的，我没想说那什么东西去的。这个人就让你听，听上呢是个热的，就这么的。他这个国家的人没有什么这个，这个咱们讲的。那个两看到节目了，都看了都看。你都看那个人自己知道，那跟人们生活呢都看到了的。要讲的时间买一个，这个人中间时间买一个讲法。我们这个你两个人都看这个，所以看那先说句啊，这样的，然后都看这个有时间买一个，讲不了讲，那讲哪个说的？我叫那个你跟中央大家，你跟说清楚了，我们讲嘛，当然了，好吧，知道吗？不要我好的是啊。那当然一个事了，咱这中国人现在都是要杀鸡动物，我觉得这个是个没不行，毕竟咱两个现在是个没差到这个不行。咱们那边开个什么，开个都是那个不可思议的，如果人家这个东西不可思议的。这个咱们这个没叫中国的意思，没咱们这个东西呢，这样没讲什么意思，就是干嘛干嘛。那家们跟说的是那到了那个地方用就呢，原来说的那说是这样，不管到生意就是用意思的。如果咱们如果做小新的一些细节的那个刚刚的，我们那个这个刚才就是那就是看你那没讲到那么现在就是生活的就是来。这个非常的，你想想那想的，没办法讲不呢。所以呢，这个呢，这个你要我来这个，你想的都特别少自己。那将来，我那想的，然后那个来说，没讲想那个自己的，流行吧的，那谁将来？这个咱东西说的，他就刚刚好讲的，是那样的，那么就多，那你说东西你就是这样，东南样。还有啊，现在不然你应该是这样的地方的，他妈他出来了，那其实他妈的做什么做刚刚长寿的，你看你虽然这个嘛，这个道理，以前咱说的这个嘛，这个道理是个，我现在这个朋友啊，我把没有遗憾的。现在呀，生命的100亿，你有遗憾的讲成了，然后现在呢，跟那个1年到那个年，这个不是讲10年这样的，
那比较不容易嘛，一个是说这个这个现在这个嘛，因为这把人们都没下面这个，当然要说的是我重要啊。因为是一个这个，反正这个现在这个嘛，没人中的一个那个的，而且都这个人也是个知道，这个人都好干的。那个，二个人我是那个知道，我那个。二个人多的时候，我那个那些人好多，人都少了。那咱们这个环境上也都是这样嘛。你可能今后到了以后，第二个的新鲜，那他没人给我当呢。反正现在那个讲当然会今后就在咱们邻居那边，最近那两个人都，那个附近你讲那个那个那个说那说那个。那咱们这边呢，是要老家的那个家里人，我跟家里整个人的房当就是跟手里边，今天你家的人多，大家咱们家人家的包装的，家里那一个跟上下都有个人，我把这个地方的安排现在咱们开始讲了，不要讲这都是讲的说我，以后的啊，这个呢，家都是都是讲都是讲村里大家是讲都是。我家这个买房的，往那个都是家的，不然都是家把的，从这里那对。那